ယနေ့သာသနာတော်တက်ကြတဲ့2563ခုနှစ်လူတော်ကောဇာတက်ကြတဲ့1382ခုနှစ်တဘောတွဲလဆုံးတရနေ့ခရစ်တက်ကြတဲ့2020ပြည့်နှစ်နှစ်လပိုင်း9ရက်နေ့ညချမ်းကာလကသမယမှာရန်ကုန်တိုင်းဒေသကြီးပစွန်တောင်မြို့နယ်စင်ကာပူပရိယတ်ကြီးကျောင်းတိုက်ကြီးအတွင်း၌ပစွန်တောင်မြို့နယ်လုံးဆိုင်ရာဆရာတော်ကြီးများကြီးမှုကျင့်ပါအပ်တဲ့စတ္ထမအကျင့်မြောက်ပထမပြန်အထောက်အပံ့ပြုစာမွေးပွဲညာထူဓမ္မသဘင်ပွဲဖြစ်ပါတယ်အဲဒီပစွန်တောင်မြို့နယ်လုံးဆိုင်ရာသတ္တမအကျင့်မြောက်စာမေးပွဲတွေကျင်းပတဲ့ညာအထူးဓမ္မသဘင်ပွဲကြီးမှာအားလုံးသောတရားချစ်ခင်စေကောင်းဝင်ကြတဲ့တရားနာပရိသတ်ပေါင်းသူတော်ကောင်းတို့နဲ့အလူရှင်အလူမများဒီတရားဝင်ဖြစ်ပေါ်လာနိုင်ရန်တို့ရဲ့အဖေဖေကနေဝိုင်းဝန်းပြီးတော့ကြိုးစားပြီးတော့ပြုလုပ်ပေးလိုက်တဲ့ဒါရဏအကျိုးတော်ဆောင်တရားကြီးဓမ္မကြီးများအားလုံးတို့ယနေ့ညမှာဦးစင်းနေတဲ့ဓမ္မလက်ဆောင်တရားလက်ဆောင်ပြီးဖို့ရည်ရွယ်လာတဲ့တရားတစ်ပုဒ်ရှိပါတယ်။အဲ့ဒီတရားကတော့ခုတ္တဂါနိကေဓမ္မပဒပါဠိအထာဂါနိ950ဇတ်တော်မြန်းနဲ့တန်ဆာစင်ပြီးတော့ဓမ္မလက်ဆောင်တရားလက်ဆောင်ပြီးဖို့ရည်ရွယ်လာတဲ့တရားတော်ရဲ့နာမည်ကနေရာနဲ့စိတ်ထားတရားတော်ယနေ့ဟောလာတင်ပြကြမယ်တရားတော်ရဲ့နာမည်ကဘာလဲလဲနေရာနဲ့စိတ်ထားတရားတော်အဲ့ဒီနေရာနဲ့စိတ်ထားတရားနဲ့ဓမ္မလက်ဆောင်တရားလက်ဆောင်ပြီးမှဟောတော်တော်လားမှန်ပါဗျာကဲအဲ့ဒီတော့နေရာနဲ့စိတ်ထားဆိုတဲ့တရားတော်ကိုမဟုတ်ကြမလားကြားကြသေးပြီဓမ္မပလျင်ဖွင့်တဲ့အနေနဲ့တရားတော်ပိုင်ရှင်ဘုရားရှင်ကိုရောင်မြတ်ကြီးနဲ့ယေရှင်ကိုဤပလင်းနဲ့သာသနာမြေတော်တွင်သာသနာပြုခွင့်ရအောင်မြေစင်တော်ကြီးကိုရင်လေးဘွားကဆလို့ဒီလိုရေးဒီလိုဖတ်ဒီလိုမှန်ဖို့တွင်တဲ့နှုံးပြဆူဆုံးမတော်မူခဲ့တဲ့ဆရာဆရာဆရာတွေကိုဓမ္မပလင်းဖွင့်တဲ့အနေနဲ့ရှေးဥစွာရှိခိုးပါ့မယ်အလုံးသောတရားချစ်ခင်စေကောင်းဝင်ကြတဲ့တရားနာပရိသတ်ပေါင်းသူတော်ကောင်းတို့ကလည်းပဲလက်ဥပလိချီပြီးတော့အာယုံယူလိုက်စေချင်ပါနဲ့အနန္တညာနာသံဗုဒ္ဓံဓမ္မံမောဟဝိတံတကံဝန္ဒိတဝံပဝရံကနာရည်ရင်ဆောင်မိခုတော်အဟံအမြဲရည်စင်ဓမ္မစစ်တို့ကိုဟောမြတ်တော်မူဟုကျန်စီအားထုတ်ကျွန်ုပ်၏အနန္တညာနှံကျွမ်းမဲ့ဥတုံးလုံးစုံကိုအကုန်အစင်တည်မြင်ပေတဲ့အဆုံးမရှိသောညံတော်မြတ်ရှိတော်မူပေတဲ့တော်တံဗုဒ္ဓံသစ္စာလေးရန်တရားမှန်ကိုမြေတုဓမ္မနိမကံပဲကိုဝဉံဟုံးစွန့်ဖြင့်စုံစမ်းရှာဖွေတည်မြင်တော်မူသောဘုရားရှင်ကိုရောင်မြတ်ကြီးအားဝနေဝနာမိတွေ့ပြောင်းကဲစေကြောင့်တော်လက်ဖြင့်ဥရှိတေမောမြတ်လုံးကရာရှိကိုကရောလိုက်ပါ၏ဘယံဝန္ဒေနဝါရှိကိုကရောပြီး၍မောဂဝိပဒနာနေလက်ဓမ္မကတိသာရွှေတွင်လေးခေါ်ဘယံတပိရောဤကိုယ်တော်အယောအသေးအလေးအမြတ်ပြုအပ်ပါပေတော်အာစီယံသာဗုဒ္ဓဗျာရှင်ဝိနည်းပိဋကံသုတ်တံပိဋကံ
အဘိဓမ္မာပိဋကဟုဆိုရသောပိဋကသုံးပုံတို့ကိုပါဠိမိဂါရောကျမ်းပေါင်း60ကျော်ပြည့်စုံရေးသားပြီး၍နေလျံမာလာလရဏတံဃာရော900ကျော်တစ်ထောင်ကနေတကွာတဘေတယေကာနိုင်ကမာပေါင်းသရောကောင်းတို့ကိုနေစဉ်နနှစ်တံဟောပြောပြတာစုစုံမှ၍ဘဝနဲ့ထံလွန်တော်မူပြီးသောအမရပုရမြုံမာဂနယုံဇေရောဘုရားကြီးနှင့်နာယကပြုဇေရောဘုရားတို့ကို၎င်းဝါစရိယံသာဤအရှင်တို့ဤပလင်နှင့်သာသနာမြေတကွတွင်သာသနာပြုခွင့်ရအောင်ငယ်စဉ်တောင်ကြီးကိုရင်လေးဘဝကစလို့ဒီလိုရေးဒီလိုဖတ်ဒီလိုမှတ်ဖို့တွင်တဲ့နှုံးပြစိုးစုံမတော်မူခဲ့တဲ့စကန္တန်ဒေတာကြီးကလေးမျိုးစကလာဓမ္မယုံကြောင့်တည်းကြီးဥဇိဗရဏနိုင်ကဧကမဟာတရံမဇောတိကဒသဘဝနဲ့တံလုံးတော်မူပြီးသောဆရာတော်ဥဒ္ဓမပါဠိနှင့်ယခုလက်ရှိသတင်းတော်မူနေသောဆရာတော်ဥတီရဝန္တရှင်သူမြတ်ဗျာ၎င်းကလင်းမြို့အောင်မြင်မှမြို့ထက်ကျောင်းတကြီးဤဥဇိဗရဏနိုင်ကဖြစ်တော်မူသောဆရာတော်ဥနိဘုနာမြင်နန်းကလေးကျောင်းဆရာတော်ဘုဒ္ဓရာတော်၎င်းရန်ကုန်မြို့ကဘာဤတိပိဋကမဟာသနာယုံကျောင်းတကြီးဤဥဇိဗရဏနိုင်ကဧကမဟာပန္ဒိတတိပိဋကတရံတိပိဋကကောဝိတံဘဝနဲ့တန်လွန်တော်မူပြီးသောဆရာတော်ဥဒ္ဓမင်္ဂလာလင်္ကာရ၎င်းရန်ကုန်မြို့ဗဟ္မာဝိသနာယံကျောင်းတိုက်ကြီးဥဇိဗရဏနိုင်ကဧကမပန္ဒိတတိပိဋကတရံတိပိဋကဂောဝိတံယောဆရာတော်ဘုရားကြီးယံ၎င်းရန်ကုန်မြို့အပိပိဆံယသေရဝါဒဗုဒ္ဓတိတ္တူကြီးဒုတိယပါမောက္ခကျောင်းဆရာတော်ဒေါက်တာဆန္ဒဝါရပိဝန္ဒဆရာတော်ဗျာ၎င်းရန်ကုန်မြို့ကဘာဤတန်ကတိတ္တူ၌ပဒန္နနိုင်ကတဘဝသာသနာကျမ်းပြုအကျော်ဘဝနဲ့တန်လွန်တော်မူပြီးသောဆရာတော်ဥပတိတရှင်သူပြာ၎င်းရန်ကုန်မြို့မောဂဝိပဒနာဌာနချုပ်ကြီးနှင့်မြန်မာနိုင်ငံတကယ်ငံလုံးမှရှိတဲ့မောဂဝိပဒနာဌာနအတိတိတို့ဤဥဇိဗရဏနိုင်ကဧကမဟာပဏိတအရဟန္တပစုယန္နာပစုဖြစ်တော်မူသောကျေးဇူးတော်ရှင်မောဟုဆရာတော်ဘုရားကြီးအား၎င်းရန်ကုန်မြို့မောဟုဝိပဒနာဌာနသူကြီး၌ယခုလက်ရှိနိုင်ကားကျောင်းဆရာတော်ဦးဇနီတံလင်္ကာရဆရာတော်ဘုရား၎င်းရန်ကုန်မြို့မောဟုဝိပဒနာဌာနသူကြီး၌ဒုတိယနိုင်ကားကျောင်းဆရာတော်ဘဝနဲ့တန်လွန်တော်မူပြီးသောဒေါက်တာဝေသာညာနာအရှင်သူမြတ်ဗျာ၎င်းရန်ကုန်မြို့တာဂိတအောင်စစ်ချံမောဟရိတ်တာကြီးဤဥဇိဗရဏနိုင်ကဧကမဟာသမဒါနာစရိယဒေါက်တာသနတိရိဆရာတော်အရှင်သူမြတ်ဗျာ၎င်းရန်ကုန်မြို့မောဂောဝိပဒနာဌာနချုပ်ကြီးနှင့်မြန်မာနိုင်ငံတနိုင်ငံလုံးမှရှိတဲ့မောဂောဝိပဒနာဌာနအတိတိတို့ဤကမ္မဌာနစရိယဆရာဆရာဆရာပေါင်းတို့အားဝေလေဝနာ
ောသဘာဝတင်ဖို့မြတ်ကျေးဇူးကိုအထူးတေကရှိခိုးကတော့လိုက်ပါ၏အရှင်ဘုရားတရားတော်ပိုင်ရှင်ဘုရားရှင်ကိုယ်တော်မြတ်ကြီးနဲ့ဆရာဆရာဆရာတွေကိုဓမ္မပလင်ဖွင့်တဲ့အနေနဲ့ရှိခိုးလို့ပြီးပါပြီအားလုံးသောတရားချက်ချင်းစေကောင်းဝင်ကြတဲ့တရားနာပရိသတ်ပေါင်းတော်ကောင်းလို့ယနေ့ဟောနာကြီးညိုကြမယ်တရားတော်ရဲ့နာမည်ကဘာလဲလဲနေရာနဲ့စိတ်ထားဘာလဲလဲအဲ့ဒီနေရာနဲ့စိတ်ထားဆိုတဲ့တရားနဲ့ဓမ္မလက်ဆောင်တရားလက်ဆောင်ဘေးမှာဟုတ်တယ်မဟုတ်လားမှန်ပါဗျာကဲအဲ့ဒီတော့လောကမှာနေရာတွေအတိအသေးမရှိဘူးလားရှိပါတယ်ဗျာနိုင်ငံတိုင်းနိုင်ငံတိုင်းမြို့တိုင်းမြို့တိုင်းရွာတိုင်းရွာတိုင်းမှာနေရာတွေအတိအသေးမရှိဘူးလားရှိပါတယ်ဗျာဘယင်ကလည်းဘယင်နေရာအမှတ်ကြီးကလည်းအမှတ်ကြီးနေရာစစ်တူကြီးကလည်းစစ်တူကြီးနေရာတထေးကလည်းတထေးနေရာကုံတယ်ပွဲစားတွေကလည်းပဲကုံတယ်ပွဲစားတွေရဲ့နေရာကာမန်အယက်သားလူရန်စားတွေလည်းကာမန်နေရာတွေမရှိဘူးလားရှိပါတယ်ဗျာအဲ့လိုနေရာတွေအတိအသေးရှိရဲ့အထက်မှာလောကလူသားတွေရဲ့စိတ်ကြီးစိတ်ထားလည်းအမျိုးမျိုးမရှိပါဘူးလားရှိပါတယ်ဗျာရှိတယ်ရှိတယ်ဟုတ်တယ်မဟုတ်လားနေရာအတိအသေးမှာပုံစံအမျိုးမျိုးနဲ့စိတ်ကြီးစိတ်ထားတွေမရှိကြဘူးလားရှိတာရှိတာတချို့ကလည်းလောဘအားကြီးတယ်တချို့ကလည်းဒေါသကြီးတယ်တချို့ကလည်းမောဟကြီးတယ်ဟုတ်တယ်မဟုတ်လားမှန်ပါဗျာတချို့ကလည်းပညာစိတ်ကြီးတော့ပညာအားကြီးတဲ့စိတ်ရှိတဲ့တချို့ကစေတနာကောင်းတော့ငရလေးရလေးအားကြီးတဲ့စိတ်တယ်စိတ်နဲ့စိတ်ထားတဲ့အမျိုးမျိုးမကွဲပြားဘူးလားမကွဲပြားပါဘူးဗျာကွဲပြားတယ်အဲ့ဒီတော့လောကမှာနေရာအတိအသေးမှာပုံစံအမျိုးမျိုးနဲ့စိတ်နဲ့စိတ်ထားတယ်မကွဲပြားဘူးလားမကွဲပြားပါဘူးဗျာကွဲပြားတယ်ကိုယ်ကြရတယ်အဲ့ဒီတော့ message လေးတစ်ခုပေးမယ်မြင့်မြတ်တဲ့နေရာရောက်ရင်မြင့်မြတ်တဲ့စိတ်ထားပါဗာလဲလေမြင့်မြတ်တဲ့နေရာရောက်ရင်မြင့်မြတ်တဲ့စိတ်ထားပါအဲ့ဒီ message လေးကိုမှတ်ခဲ့နော်ဟုတ်တယ်မလားနေရာတွေအသီးသီးရှိတဲ့အဲမှာမြင့်မြတ်တဲ့နေရာရောက်ပြီဆိုရင်ဗာစိတ်ထားရမှာလေမြင့်မြတ်တဲ့စိတ်ထားမြင့်မြတ်တဲ့စိတ်ထားရမယ်အဲ့ဒီ message လေးတော့မှတ်ခဲ့နော်ဟုတ်တယ်မလားအဲ့ဒီတော့ဘုရားရှင်ကိုယ်တော်မြတ်ကြီးကလည်းဓမ္မဝရပါဠိတော်မှာစိတ်တံဒံဒံဒုက္ခဝဟံလို့ဟောထားတာရှိတယ်။မိမိရဲ့စိတ်ကလေးကိုယဉ်ကျေးအောင်ဆုံးမလိုက်ချမ်းသာမယ်တိုးတက်မယ်တဲ့အောင်မြင်မယ်တဲ့မဟုတ်ရဲ့လား။ဟုတ်ပါပါဘုရား။ဟောထားတယ်နော်။ဟုတ်တယ်မဟုတ်လား။အဲ့ဒီတော့လောကမှာစိတ်တံရှင်သောဘုရားဟောဆိုတဲ့စကားတွေရောမရှိဘူးလား။ရှိပါတယ်ဘုရား။ရှိတယ်စိတ်ကတိတ်အရေးကြီးတယ်လား။ဟုတ်တယ်မလားအဲ့ဒီစိတ်နဲ့ပဲကြိုးစားလိုက်လို့လကဘာဘောဖြစ်တယ်ပြီးတော့လကဘာဘောမှာအခုသွားလာနေကြတဲ့အလံနေစိုက်နေဆိုရင်မရှိဘူးလားရှိပါပါဘုရားတခြားလားစိတ်ဆွိုင်းလားစိတ်ဆွိုင်းပါဘုရားအဲ့ဒီစိတ်ဆွိုင်းနဲ့ဖြစ်တဲ့ပိုင်းကြိုးစားလိုက်တော့လေဉာဏ်ကြီးကြီးပေါ်လာတဲ့ဒုံကြီးကြီးအာဂန္တကြီးကြီးပေါ်လာပြီးတော့အဲ့ဒီအင်္ဂါကြိုးဘောတွေလကဘာဘောတွေတက်ပြီးတော့ရောက်သွားတာတခြားအစွမ်းလားစိတ်ရဲ့အစွမ်းလားစိတ်ရဲ့အစွမ်းပါဘုရားစိတ်ရဲ့အစွမ်းဟုတ်တယ်မလားဒီစိတ်နဲ့ဝေဝိပဿနာတွေတမထတွေအားထုတ်တော့ဇာနေတဘိုးတွေကြာပြီးကောင်းမင်ကြီးပြန်နေရလဲတခြားပဲလားစိတ်ရဲ့အစွမ်းလားစိတ်ရဲ့အစွမ်းပါဗျာဒါကတော့ကောင်းတဲ့ဘက်ကအကောင်းမြင်ဝါးနဲ့ကြည့်တာမဟုတ်လားဟုတ်ပါပါဘယ်လောကမှာသိုးသွားတဲ့လူတွေရောမရှိဘူးလားရှိပါပါဗျာအဲ့ဒီသိုးသွားတဲ့လူတွေကလားအချိန်ကြီးပြုံးတည်တည်ရဲ့သူ့ရာမေရတွေတောက်ဆာမှုရဲ့ပျော်ပါးပြီးနေတာလည်းနောက်ဆုံးလမ်းမင်းမှာဘူးရဲ့လဲပြီးတော့ခွေးတဲ့ဝတ်တွေတည်ပြီးတော့အဲ့ဒီအကုတုတို့ကြောင့်အဝယ်စိမြဲသူရောက်သွားတာလည်းတခြားမှာစိတ်ကြောက်တယ်လားစိတ်ကြောက်ပါဘုရားစိတ်ကြောက်ပဲဟိုလာကဘာဘောတိပြစ်သွားတာလည်းစိတ်ကြောက်ပါစိတ်ကြောက်ပဲဟိုအောက်အဝယ်စိမြဲပြီးဆင်းသွားတာလည်းစိတ်ကြောက်ပါစိတ်ကြောက်ပဲဒါကြောင့်မို့စိတ်ကတိတ်ပြီးတော့အေးမကြီးဘူးလားကြီးတာပါဘုရားကြီးတာပါကြီးတာပါဒါကြောင့်မို့ဘုန်းဘုန်းတို့ရဲ့ကြီးတော်ရှင်အကမှာပဏိတမာဂနာကိုဆရာတော်ဘုရားရဲ့သူရဲ့စီကံစေတံမှာနဘတက်ကစိတ်ကောင်းရှိဖို့ပထမနဲ့ဒါလည်းစိတ်ကောင်းရှိဖို့ပထမစိတ်သိအေးမကြီးဘူးလားရှိပါတယ်
အရေးကြီးတဲ့တော့ဒီစိတ်နဲ့ပဲစိတ်ရဲ့ဆွမ်းရည်နဲ့လာကဘာပေါ်လည်းပြတ်သွားတာပဲအဝေးကြီးအဝေးစီးမရေတွေလည်းကျောက်သွားတယ်ဆင်းသွားတယ်မဟုတ်လားကဲအခုဟောဒီပစ္စုပန်တဲ့လူပြည်လူလောကမှာပဲကြည့်အဲ့ဒီစိတ်ဆွမ်းရည်နဲ့ပဲဟုတ်လားစိတ်ကောင်းလုံးလုံးကောင်းလေးထားပြီးတော့ကြိုးစားလိုက်ရင်မတိုးတက်မအောင်မြင်ဘူးလားအောင်မြင်နေပညာရေးဓမ္မနဲ့ပညာရေးတွေအောင်မြင်နေလို့စီးပွားရေးဓမ္မနဲ့စီးပွားရေးတွေအောင်မြင်ပြီးတော့ကုမ္ပဏီပိုင်ရှင်ကြီးရေလုပ်ငန်းရှင်ကြီးဟုတ်လားစက်ရုံပိုင်ရှင်ကြီးတွေဖြစ်ပြီးတော့ချမ်းသာတဲ့လူတွေမရှိဘူးလားရှိပါတယ်ဗျာတခြားကြောင့်လားမိမိရဲ့စိတ်ကြောင့်လဲလားစိတ်ကြောင့်အဲ့ဒီစိတ်နဲ့ကြိုးစားလို့အောင်မြင်တာတော့မှန်ပါပါပါအဲ့လိုမျိုးပဲနဲ့အဲ့ဒီပြင်းကြီးပြင်းရော့မဲ့ပြင်းနေမဲ့ဆိုရင်အောင်မြင်မှာမှန်ပါပါပညာရေးဓမ္မလည်းဘာသာမဝဲမှအောင်မှာမဟုတ်တယ်စီဝိုင်းဓမ္မနဲ့ဘာတခုမှစီဝိုင်းနဲ့ဖြစ်လာမှာမဟုတ်ဘူးနော်ဆွဲမရှိတဲ့လူကြီးကဟိုဆက်ဆက်ဒီဆက်ဆက်လုပ်တယ်ကိုဝါလေးနည်းနည်းလုပ်လဲနည်းနည်းလေးအခက်ခဲရှိရင်နောက်ဆုံးလဲဒီစီဝိုင်းလေးနည်းနည်းပြောင်းလုပ်လဲအခက်ခဲရှိနောက်ဆုံးလဲဘယ်တော့မှမချမ်းသာဘယ်တော့မှမတိုးတက်ဘူးအလုပ်တစ်ခုကိုစောင့်ချလုပ်ရင်တိုးတက်တယ်အောင်မြင်တယ်ချမ်းသာတယ်နော်ဟုတ်တယ်မလားအဲအဲ့ဒါစီဝိုင်းဓမ္မရေမလို့စီဝိုင်းလုပ်တာမှတတိထားပေါ့ပုံမှန်အလုပ်တစ်ခုကိုပုံမှန်လာလုပ်သွားပုံမှန်စီးပွားရတာစောင့်ချလို့အချိန်တန်ရင်တော့အဲ့ဒီကြိုးစားတဲ့ဝိရိယတွေဟုတ်လားစိတ်ရဲ့ဇွဲဆိုတဲ့ဇွဲဆိုတဲ့ဝိရိယတွေပေါ့အဲ့ဒီစိတ်တွေနဲ့ကြိုးစားလိုက်ရင်ဘယ်နည်းနည်းတစ်ချိန်မှာတော့အောင်မြင်တယ်ကြီးပွားမယ်ချမ်းသာမှာပဲဟုတ်တယ်မဟုတ်လားအဲ့ဒီတော့စိတ်ကစွန့်ရင်မရှိဘူးလားရှိပါတယ်ဗျာရှိတယ်ဒါနဲ့ပတ်သက်လို့ဘုံဘုံတို့ဘုရားရှင်လက်ထက်ကတောရိယမြုပ်ကြီးဆိုတာရှိတယ်နော်အဲ့ဒီတောရိယမြို့မှာတောရိယတထေတာဆိုရလဲရှိတောရိယတထေတာကတုံဒီတော်သားလည်းဖြစ်တယ်ရုပ်ရည်ဦးလေးလည်းချောမောလာပါတယ်စီးစင်ကတော့ပြောနေတဲ့အိမ်မှာအများကြီးမြောက်များတော့ချမ်းသာတဲ့တောရိယတထေတာတနေ့ကျတော့အဲ့ဒီတောရိယမြို့မှာတနေ့တစ်ခါကျင်းပတယ်ခုနှစ်ရက်ခုနှစ်လီကျင်းပတယ်နှစ်ခတ်ဘဝသည်ကြီးရှိအဲ့ဒီမြတ်စွာဘုရားတဲ့ပြည်ကြီးကိုခုနကတောရိယတတိတန်ကတလေချင်းအပေါင်းပါနဲ့စုပြီးတော့လဲရင်လေးနဲ့တော်ကြတာဘုရားရှင်နဲ့တော့ကားရီပါရီယထာရီလင်းနေမရှိတော့လဲရင်စီးရတာပေါ့နော်အခုအိန္ဒိယနိုင်ငံမှာလည်းအဲ့ဒီမြတ်စွာဘုရားတဲ့ပြည်ကြီးရှိတယ်တစားမုန်းလာပြည်မှာကျင်းပတာဘုံဘုံတို့ရောက်သွားတော့အိန္ဒိယနိုင်ငံမှာအခုခေတ်ကျတော့သူကခက်နဲ့လျော်ကြီးစွာမြတ်ခတ်ပူဇော်ပွဲလို့မတုံးတော့ကံကမြတ်ပူဇော်ဘွဲ့တဲ့ပါတယ်လေကံကမြတ်ပူဇော်ဘွဲ့ပါတယ်အဲ့ဒီအိန္ဒိယနိုင်ငံမှာတကယ်နာမည်ကြီးတဲ့အစိုးတော်ကြီးအဲ့ဒီကံဒီကံဘေးမှာမြင့်ရအဲ့ဒါပြီးစိတ်ကိုကြီးစောင်းပြီးတော့အဲ့ဒါပျော်ပြီးတဲ့တည်ဆုံကြတာကြတာအဲ့ဒီဒီအိန္ဒိယနိုင်ငံလူနိုင်ငံသားတွေအဓိကတော့ဗာမတိမြို့သူမြို့သားတွေအဲသူတို့ကတော့ဗာလို့ကြတယ်ဆိုရင်အဲ့ဒီကံကမြတ်ထဲကိုဆင်းပြီးတော့လူကြီးလူငယ်လူငယ်လူလာမယွတ်အကုန်လုံးရေစင်းချိုးကြတာအဝတ်စားတော့မချုပ်ဘူးအဝတ်စားရင်အဲ့လိုရေစိုးရေချိုးလိုက်ရင်ဂင်္ဂါမြစ်ပူဇော်ဘက်မှာရေချိုးလိုက်ရင်သူတို့စီဝါတက်တယ်ပညာရေးတွေအောင်မြင်တယ်ကျမ်းမာရေးတွေကောင်းတယ်ဆိုတဲ့အယူဆလေးရှိတယ်နော်အဲအဲ့ဒီအယူဆရင်းနဲ့ကလားတွေရတယ်ရေချိုးကြအိန္ဒိယနိုင်ငံသားတွေကမြန်မာနိုင်ငံကအဲ့ဒါဗုဒ္ဓဘာသာတော်ပြီးတော့ဖူးကြတယ်မြန်မာနိုင်ငံလူနိုင်ငံသားတွေကလည်းဘူးမတိပါမတိသူများလှုပ်ရင်လိုက်လှုပ်တယ်တိရအဲ့ဒါမော်တော်လေးလေးလေးနဲ့စီးပြီးတော့အဲ့ဒီကင်္ဂါမြက်နဲ့ရောက်တော့ရေတံမင်းနေတယ်။အဲ့ဒီကင်္ဂါမြက်ကရေတွေကိုခတ်ပြီးတော့မြန်မာနိုင်ငံတည်ယူလာတာ။စေးဖို့ဟုတ်တယ်ဘာလို့ဟုတ်တယ်လဲ။စေးဖို့ပါဗျာ။အဲ့လိုပဲမြန်မာနိုင်ငံကတော့နည်းနည်းစဉ်းစားတွေးခေါ်မှုနည်းတယ်ဒီလား။မှန်ပါဗျာ။ပညာလုံရင်လိုက်လို့တာပဲဟုတ်လားမဟုတ်လားလည်းမသိဖြစ်တယ်လားမဖြစ်တယ်လားမသိဘူးမို့လား။မှန်ပါဗျာ။အဲ့လိုလည်းရှိသေးတယ်။ဘုံဘုံတို့ကတော့လိမ့်လာရင်းနေနဲ့တော့ရတာပါ။အရာနဲ့အရာခုနှစ်လက်ခုနှစ်ရက်ခုနှစ်လီကင်္ဂါမြတ်ပူဇော်ဝဲဆိုတာယနေ့ထိရှိတယ်နော်အိန္ဒိယနိုင်ငံမှာအရာဇာမုန်လာကြီးနေဆိုကျင်းပသွားတာဘုံတော့ဇာမုန်လာက73နှစ်အိန္ဒိယရောက်သွားတာအဲ့ဒီပွဲမိတာကဲရှိစီတော့ခုနကတောရိယတထေသားကလည်းအဲ့ဒီသူတို့ကဲဆိုနက်ခတ်တပင်ပွဲကြီးမို့လားမှန်ပါဗျာဘုရားရှင်ပြတဲ့ကအဲ့တော့နက်ခတ်တပင်လို့ခေါ်တာတပိသားဆိုတော့လဲရင်ကိုစီးမှတလေချင်းငါးရောက်နေတာလဲလေးနဲ့တွားကြတာအဲကင်းကမြက်ကမ်းသားလေးကင်းကမြက်ကမ်းသားရမလာမကန်ရောက်ခံနေတဲ့လမ်းပြီးတော့ကြည့်လိုက်တဲ့အခါအချိန်မှာအရှင်မကစီးမထေရသုံးကံကိုဝင်ဖို့တင်ငန်းတက်ပင်နေတဲ့အချိန်
အဲ့ဒီမှာတော်ရီယာတစ်ခေတ္တကလမ်းပြီးတော့မြင်တော့ကြည့်လိုက်တာ။အော်အရှင်မြတ်ကြီးရုပ်ရည်ဥပ္ပိချောပေါ်လှပလိုက်တာ။အသားကလည်းဖွေးလို့ဟုတ်လို့ငါမရဖြစ်ရင်ကောင်းပါပဲလို့စိတ်နဲ့မပြတ်မားလိုက်ဘူးလား။ပြတ်မားလိုက်ပါဗျာ။လောကကြီးမှာအဲ့ဒီစိတ်ကြောင့်လကပါတော့မရောက်ဘူးလား။မရောက်ပါဘူး။အဲ့ဒီစိတ်ကြောင့်ပဲအဝိဇ္ဇိလည်းရဲမရောက်ဘူးလား။မရောက်ပါဘူးဗျာ။အခုတော်ရီယာတစ်ခေတ္တကြည့်လိုက်ရှင်မကစီမတေရဲ့ရုပ်ရည်ဥပ္ပိချောမောလပါလို့သူမြင်လဲမြင်လိုက်ရောချောမောလမှတ်တဲ့အပေါ်မှာတက်မဲ့တဲ့စိတ်ကြီးဖြစ်ပြီးတော့ငါမရဖြစ်ရင်ကောင်းပါပဲဆိုပဲတဏှာစိတ်ကြီးကိုဝင်မလာဘူးလားဝင်ပါပါခင်ဗျာအဲ့ဒီတဏှာစိတ်လဲဝင်လိုက်ရောအဲ့ဒီစိတ်ကအကျိုးပေးလိုက်တာအဲ့ဒီစိတ်နဲ့တန်နဲ့တောရိယတတိတန်းကအမျိုးသမီးဘဝပြောင်းတော့တာနော်ဘာဖြစ်သွားတာလဲယောက်ျားစင်ဆက်ကနေပါဖြစ်သွားတာပဲတခြားလားစိတ်ကြောင့်လားစိတ်ကြောင့်ပါဗျာဒါကြောင့်မြင့်မြတ်တဲ့နေရာရောက်ရင်မြင့်မြတ်တဲ့စိတ်ထားပါဒီ message လေးမှတ်ကဲ့နော်တောရိယာပတိသာယောက်ျားစင်ဆက်ယောက်ျားဘဝမမြင့်မြတ်ဘူးလားမြင့်မြတ်ပါဗျာတိုးတော်လည်းပဲသူကမြင့်မြတ်တဲ့စိတ်မထားမိခဲ့တဲ့အတွက်ကြောင့်အရှင်မြတ်ကြီးငါမရဖြစ်ရင်ကောင်းပါပဲဆိုပြတဏှာစိတ်နဲ့ပြတ်မားလိုက်တာသူကိုယ်တိုင်ချက်ချင်းအမျိုးသမီးဘဝရောက်မတော်ဘူးလားမှန်ပါပါအမျိုးသမီးလည်းဖြစ်နေပြောင်းရှက်ရှက်လဲရှက်ရောသူကခဏလဲခဏရက်ပြေးပါလို့ပြောပြီးတော့ခြုံငဲကိုဝင်သွားတာအဲ့တော့လဲဘဝမှာတနေချင်းနေအောင်တို့တနေချင်းခြုံငဲဝင်ပြီးတော့အပေါ်ပါသွားတာနဲ့ဒူပါရဲ့လို့စောင့်နေကြဆယ်မိနစ်လောက်လဲထွက်မလားမိနစ်20လောက်လဲထွက်မလားนายวดอนี่ถั่วมาแล้วตะเหนยเนี่ยไส้ปูโดดตะเหนยจึงฉုံเนี่ยบาเมียผิดนี่แหละไม่ดีสุมาวนจิတော့ฉုံแท้มาแล้วไม่ชื่อတော့เอริတော့ฮะตะเหนยจึงเบี่ยวตัวแล้วไม่ดีไล่ชาไม่ตุ้ยตอริยาตะเพดาตะผิดแล้วอเมียวตะมีเนี่ยไอ้ฉုံเนี่ยโหเป้ปอกกะถั่วพี่တော့แหลลางไปปี้ด่าอยู่เสร็จแล้วอยากจ้าบัวนี่แม้มาบัวเปียงล้วดาหมดล่ะအဲ့လိုနဲ့အရာမဲလာလိုက်ပြည်တာမကရာမျိုးပြည်တာမကရာမျိုးဆိုအရင်အိန္ဒိယနိုင်ငံမှာခုတည်းရှိတယ်နော်မကရာတက်လို့ရခုမြန်မာနိုင်ငံရန်တော်အဲ့ဒီမှာဘေးရှိဒေါက်တာဘွက်တွေတက်နေကြတာ88ပါးရှိတယ်ဘုံမလို့ရတော့အဲ့ဒီတန်ခါတော်တွေကိုတပါးနေလို့ရူပီးငွေ900လူလဲစွန့်နေကတ်ခဲ့ဘူးတဲ့မကရာတက်လို့ဆိုရှေမကရာမျိုးတို့တရားနာပိတ္တအပေါင်းသိပါလိမ့်မယ်ကျန်ကလေးဒီနေ့ကြော်လောက်ကအသောကလို့ဆိုရက်အတောကဆယ်ဆလန်တီရီယလာဘူးတဲ့ခလာအဲအဲ့ဒီအတောကရောအသောကဆိုသူတို့ခေါ်တာအသောကအသောကအဲ့ဒီအတောကရောနေတဲ့မြို့ကမကရာမြို့ပဲအဲ့ဒီအတောကနောက်ကျင်ကြတော့ဒီတမတောကမင်းကြီးလို့တာရဏပြုမင်းဖြစ်လာတာခလာကဘာတမိုင်းတွင်တဲ့တာရဏလူမင်းကြီးအတောကအဲ့ဒီမကရာမျိုးကိုခုနကတော်ရီယာတစ်ထေးသားတစ်ဖြက်နဲ့အမျိုးသမီးလေးကပြေးတာသူကလဲလာတိုင်းပြေးတာသူ့တငယ်ချင်းကိုသူမကြည့်ရတော့မျက်နှာပြရဲတော့မိန်းကလေးဖြစ်သွားပြီခုလားပြေးတာဒီလိုနဲ့ပြင်းပြင်းနဲ့ဘုရားရှင်တက်ကြတော့ကားတွေပါလိမရှိတော့လဲနဲ့ပဲတညွတ်နဲ့တညွတ်ကုံသွဲတူတန်းရောင်းဝယ်လောက်ကြတော့အဲ့ဒီမှာရာဇချိုမျိုးကြီးနဲ့ရောက်ကြတယ်ဘုံဘုံလုံးတော်တော်ရာဇဂျိုမြို့ဟာဘလောက်ထိလဲပြီးပေါ်တဲ့မှတ်လဲရာဇဂျိုမြို့ရဲ့ဒီမြို့ပြင်မှာဒီကဲစကုတ်တောင်ကြီးလေးရှိတယ်အဲ့တောင်ကြီးကြောက်တောင်ကြီးကြောက်တောင်ကြီးမှာလဲတာဖြတ်သွားလို့တော့လဲပြီးများလို့တော့လဲပင်ရာကြီးတောင်အဲ့ကြောက်တောင်ကြီးမှာထင်းနေတာတော့အဲ့လောက်ထိရာဇဂျိုမြို့ကြီးကလဲပြီးပေါ်တယ်ရာဇဂျိုမြို့ကြီးကဘုရားရှင်တွေကအင်္ဂါနာမည်ကြီးတဲ့မြို့ကြီးချမ်းသာတဲ့မြို့ကြီးဘလောက်ထိချမ်းသာလဲဆိုရင်ရာဇဂျိုမြို့ဟာမြို့တွင်ရှိကြတယ်မျိုးပြင်ရှိတယ်အဲ့လိုပဲချမ်းသာတဲ့မျိုးကြီးတော့အဲအဲ့ဒီဒီလဲလမ်းမိုင်းခုနကတော်ရီယာတစ်ထေးသားတစ်ဖြက်နဲ့မျိုးသမီးလေးကပြေးတာရှက်လုံးတော့ဒါနဲ့ပတ်သက်လို့ဖြတ်ပြောမယ်ပြေးရတဲ့ဟာလေး950မိပတ်တော်ကအဲ့လိုပဲမြင့်မြတ်တဲ့နေရာရောက်ပြီးမြင့်မြတ်တဲ့စိတ်မထားလို့ဖြတ်သွားတဲ့အဖြစ်ဖြစ်လေးပေါ့တနေ့ကျတော့တော်ရက်မှာရတိကြီးကတရားဓမ္မတွေဉာဏ်ကျုပ်ကိုအားထုတ်နေတာတရားဓမ္မတွေဉာဏ်ကျုပ်ကိုအားထုတ်ပါများတော့ဒီတမထအောင်မယ်ပေါ့ဒီကိစ္စကလည်းနားလည်အောင်ပြောရရင်
အဲ့ဒါတမာရီအပိကျင်တဘိုးရီရနေတာယတိကဇွာရီဟိုအချိန်တန်တော့ဆုံးခံဝင်ပြန်လာလို့ရှိရင်သူ့ရဲ့ចောင်းတင်ကန်းရောက်ရင်ဆုံးဖုံးပေးပြီးယတိကပို့တဲ့စောနေကိုနေအဲ့ဒီတော်ထဲမှာပဲဖက်ရွက်ကလေးတွေခင်းပြီးတော့ဒီကျင်းကဲ့သာကလေးစားပါစေဆိုမှပို့တဲ့စောနေကိုနေကိုကျွေးတာမဟုတ်လားအဲ့လိုဒီကျွေးထားတဲ့ဒီထမင်းစွန်းပုံကြီးပါအပုံလိုက်ကြီးအဲ့ဒါနဲ့ကလေးလေးချက်ကလေးတော်ရရှိတဲ့ဒီတော်ဝါလေးတော်ခွေးလေးလာပြီးစားချက်အဲ့ဒီမှာတော်ခွေးမလေးတကောင်လေးပါတယ်နော်တော်ခွေးမလေးကအဲ့ဒီဆုံးအဟာရလေးစားပြီးတော့ယတပနာစိတ်နဲ့ခဏလေးလည်းမတော်တော့အဲ့ယတိနေတဲ့ចောင်းနေခန်းနဲ့မလီးမွေးလေးမှနေတော့တာသူကအဲ့ဒီယတိကတရားအထုံးနဲ့ဈဉ်ဉဏ်ရှောင်းနေပြီဆိုရင်မွေးကင်းနေလာရင်အဲ့ခွေးမလေးကဟောင်ပြီးတယ်တခါရေတိဆုံးလန်သွားလို့ပြန်လာပြီဆိုရင်ခွေးမလေးတော်ခွေးမလေးကသွားပြီးတော့ကြိုးတယ်သူကပြီးတော့ရေတိကျွေးတဲ့အဲ့ဒီဆုံးကုန်းလေးကိုစားပြီးတော့ရေတိဘုံမှာလာရောစင်ဖြစ်ပြီးတော့နေတာရေတိကလည်းပဲသူကကြည့်တယ်အော်ဒီတော်ဝါလေးငါ့ကိုမှီပြီးမှချမ်းသာနေတာတနာကိုကောင်းလိုက်တာရေတိကလည်းမေတ္တာတက်ဝင်တယ်မေတ္တာတက်ဝင်တော့တနာပါတယ်လို့ဆိုပြီးတော့ရေတိကသူ့ရဲ့တကိုးနဲ့အဲ့ဒါလူရောင်ဖြန်းစင်းပလိကတော့တော်ခွေးမလေးကလူမိန်ကလေးတယောက်မဖြစ်တော့ဘူးလားဖြစ်သွားတာအင်မတန်ချောမောလာပါတဲ့မိန်မပြေလေးယတိကအဲ့လိုဖြန်းစင်းပလိတဲ့နေ့မှာပဲဘယင်ကြီးကလည်းတော်ကစားထွက်လာနေယတိចောင်းတင်ကမ်းမရောက်တော့အဲ့ဒီမိန်မပြေလေးကိုမြင်တော့ဟာဘလိုပါလဲကြည်စမ်းဟိုမှာမိန်ကလေးဟိုမှာကယတိဒီတော့ထဲမှာဘလိုပါလဲဆိုမှယတိဒီဘယင်ကြီးကစူးစမ်းနေတဲ့အချိန်အဲ့မှာယတိကရိတ်ပြီးတော့တရားတော်တရားတော်မင်းကြီးဒီကလေးကဒီနေ့မှဒီလိုလုပ်ပေးလိုက်တာပါလို့ပြောလိုက်တာအဲ့ဒီကကြတော့မှဒီဘုရင်ကြီးကကောင်းပြီအရှင်ဘုရားတပည့်တော်သူ့ကိုမြို့ကိုခေါ်တော်ပြီးတော့မိဘရားမြောက်မယ်ဆိုမှခေါ်တော်လာအဲ့ဒီမှာယတိကဒီအမျိုးသမီးလေးကိုသူကအဆုံးမဩဝါဒပေးလိုက်တဲ့သမီးလိုက်တော်ဘယင်မိဘားဆိုအင်တန်ချမ်းပါလေဒါပေမဲ့လို့ဘာယတိတခုပြောလိုက်မယ်တမီးမြင့်မြတ်တဲ့နေရာရောက်ရင်မြင့်မြတ်တဲ့စိတ်ထားပါပါတယ်လေမြင့်မြတ်တဲ့နေရာရောက်ရင်မြင့်မြတ်တဲ့စိတ်ထားပါဩဝါဒမပေးလိုက်ဘူးလားပေးလိုက်ပါဗျာအဲ့မှာမျိုးသမီးရဟုတ်ပါပြီဗျာဒီမှာဗျာဆိုတာအရဘယင်နဲ့လိုက်တော့ယတိကလည်းထပ်ပြီးတော့ဘယင်ကြီးကိုတောင်းဆိုလိုက်တဲ့အရှင်မင်းကြီးတဲ့သူဟာအခုမှလူဘဝကိုရောက်လာတော့လူတွေရဲ့အကြောင်းမသိဘူးအဲ့ဒီတော့အမှားများလုပ်ခဲ့ရင်သူ့ကိုတေးတံတော့မပေးပါနဲ့ရှော့ရှော့ပေါ့ပေါ့နင်းနင်းတော့တော့ပေးပါလို့ယသိကလည်းအဲ့ဒီအမျိုးသမီးလေးရဲ့အသက်အန္တရာယ်ကိုကာကွယ်ပေးလိုက်တာမဟုတ်လားမှန်ပါပါဗျာအဲ့ဒီမှာဘုရင်ကြီးကကောင်းပါပြီရှင်ဗျာဆိုလာတာခေါ်တော့တာနန်းတော်လေးလေးရောက်ရသူ့ကိုမိဗျာမြောက်သူကအင်မတန်ချောမောလာပါတော့တခြားမိဗျာတွေကိုဘုရင်ကြီးကတိတ်ပြီးတော့အရင်မပေးတော့အဲ့ဒါဘယ်တော့သွားဘယ်လာလာအဲ့ဒီမိဖုရားကိုပဲခေါ်သွားတာသူကချောတာပေါ့လူသားစင်စက်ဟုတ်ရဲ့လားမဟုတ်ပါဘူးဗျာမဟုတ်ဘူးလေတကိုးနဲ့ဖန်ဆင်းပြလိုက်တဲ့လူမင်းကလေးမို့လားမှန်ပါပါဗျာတကိုးနဲ့ဖန်ဆင်းလာတာပြတော့လာကျင်နေလားချောကျင်တိုင်းချောနေတာအဲ့ဒီတော့ဘယင်ကြီးကချက်လုံးလုံးအဲ့ဒါသူသွားရခေါ်သွားတာဒီလိုနဲ့အဲ့ဒါဒီနေ့ကြတော့ဘုရင်ကပြောတယ်မောင်မငယ်ရဲ့အဆောင်ကိုတွားမယ်ဆိုမှအရာတရင်ပို့တော့မောင်မငယ်တွေကလည်းဘုရင်ကြီးလာပါလေဆိုတော့သူတို့နေတဲ့အဆောင်ကိုတန်ရှင်းရေးလုပ်ကြတန်ရှင်းရေးလုပ်ပြီးတော့ဖဏလေးတွေကိုစီးနှောင်ချက်ထားတာအဲ့ဒီမှာခုနကဘုရင်နဲ့မိဖုရားကလည်းအဲ့ဒီမောင်မငယ်ရဲ့အဆောင်ကိုတွားပြောစားရှာပြောမာစားရှာမှပြီးပြန်လာတော့ဒေသတဲ့ရောက်တော့ခုနကမိဖုရားကမောင်မငယ်ကိုချက်ထားတယ်ဖဏလေးကြီးစီးရောင်စုံလေးတွေမြင်ပြီးတော့ကြိုက်သွားတာဘုရားတွေကိုကြိုက်သွားတာမဟုတ်လားမှန်ပါပါအမျိုးသမီးတွေတရားမယုံကြည်ထားပေါ့သူတို့ကလက်လက်ပပလေးမြင်သူတို့စိတ်ကကြိုက်တယ်လိုချင်တယ်ဟုတ်တယ်မဟုတ်လားမှန်ပါမဖြစ်ဘူးလားဖြစ်ပါဖြစ်ဘူးပါပဲဘုသူစီးတဲ့ရောက်ဘူးတယ်မဟုတ်လားမှန်ပါဘုသူစီးတဲ့ရောက်ရင်လိုချင်တာရှိတယ်ဟုတ်တယ်မဟုတ်လားမှန်ပါပတ်စံနေပြီးနေအဲ့နဲ့တစ်လုံးထည့်သွားနေတော့ပါဘူးအဝဆားတန်းရောက်သွားတဲ့လူကျင်တဲ့အဝဆားတွေအများရောက်တော့မှာမဟုတ်ပါဘူး။လာကုန်ပစ္စည်းဆိုပြောစရာလိုသေးလား။မလိုပါဘူး။ဒကာမတွေကလာပါတော့ကြိုက်တယ်။အိမ်မှာစားစရာဆန္ဒကိုရင်ကုန်မယ်။သ
ူတို့ရဲ့မိကဘူးတော့အကုန်မခံဘူးတဲ့ဟုတ်လားစားစရာတော့ကိုငင်ကုန်နေမှာမိကတော့ပါတယ်အကုန်မခံဘူးတဲ့တဘူးမကုန်ခင်တော့တဘူးဝယ်တာမဟုတ်လားအဲ့ဒါမျိုးသမီးရဲ့လာချင်တာအခုလည်းပဲမိဖုရားကမောင်မငယ်တွေချက်ထားတဲ့ဘဏ္ဍာလေးတွေစီနေတာကိုမြင်ပြီးတော့သူကလိုချင်တာလိုချင်လို့ရှိရင်အဲ့လိုဘဏ္ဍာတွေအများကြီးဘယ်ညို့ကိုဝယ်ခိုင်းလို့မရဘူးလားဘဝခိုင်းကိုမိဖုရားကညကြတော့လူချင်းတိတ်တဲ့အချိန်ညာကြီးတောင်အဲ့ဒါထပြီးတော့အဲ့ဒီမောင်မငယ်တွေနေတဲ့အဆောင်ကိုတွားပြီးတော့သူလိုချင်တဲ့ဘဏ္ဍာ200ကိုဇန်းဆိုကောက်ပြီးတော့ခိုးတာမိဖုရားတော့တခြားသူလားမိဖုရားလားမိဖုရားဆိုတော့အမှန်တန်မြင့်မြတ်တဲ့နေရာမရောက်ဘူးလားမြင့်မြတ်တဲ့နေရာရောက်ပြီးတော့မြင့်မြတ်တဲ့စိတ်မထားဘူးသူများဖက်ပြီးပါသွားလို့ကလည်းခိုးတာအဲ့ဒီနေ့မှာဖြစ်ရှင်တော့ညာဦးဘက်မှာမိုးလေးရရွာတော့ຢာဒီဥတုကစို့ထန်းတိုင်းမနေဘူးလားနေတာဟုတ်စို့ထန်းတိုင်းနေတဲ့အခါမှာ तू ကတောက်လိုက်တဲ့ဖက်ကဖက်ရဲ့အောင်မှာရောပါလို့ခေါ်တဲ့တေးပြားလည်းမပါဘူးလားတေးပြားမိုးရင်နဲ့ထိရင်အနံ့မထွက်ဘူးလားထွက်တယ်အနံ့ထွက်တယ်တေးနံ့ထွက်တာစင်ရှူရှူနဲ့မြင်တော့ဘူးလားအဲ့ဒါမှမိဖုရားကအဲ့ဒီတူလိုချင်တဲ့ဘဏ္ဍာနေရာကိုကောက်ပြီးယူလိုက်တဲ့ခဏမှာတေအနံ့ကိုရှူမိသွားတာတေအနံ့လည်းရောက်တော့ခွေးစိတ်ပေါက်ပြီးတော့အဲ့ဒီဘဏ္ဍာရဲ့အောက်မှာပါတဲ့တေရောက်ပြန်နဲ့ဆွဲပြီးတော့စားပလိုက်သူကခွေးဘွားကလာတဲ့အမျိုးသမီးလေးမဟုတ်လားတော်ခွေးမှလည်းရတဲ့ကြီးကလူအောင်ဖန်ဆင်းပေးတာမဟုတ်လားအဲ့ဒီတော့တေအနံ့လည်းရောက်တော့ပါစိတ်ပေါက်သွားခွေးစိတ်ပေါက်သွားတာအားကြောင့်လောကမှာဒီနေရာမှာသင်္ကန်းစာလေးယူတာအချိန်တန်ရင်လူကဇာတိပြတယ်နော်ဇာတိမပြဘူးလားပြပါတယ်ဗျအဲခွေးကြီးကောင်ကြီတော့ဆက်တယ်လို့ပဲဆက်ထားတော့တော့ဖြောင်းတယ်အဲ့ကြီတော့ဖြုတ်နေရင်ဘာဖြစ်သွားလဲအဲ့လိုပဲလူတွေကလည်းကြောင်လို့တာသမီးတွေမွေးလာတာဆိုငယ်ငယ်လေးအချိန်မှာဘယ်တော့မှမကောင်းတဲ့စလိုက်တွေမသိစီနဲ့မတင်ပင်းနဲ့အဲ့ဒီမကောင်းတဲ့စလိုက်တွေကသူတို့ဖြစ်နေတာတဲ့ကိုစလိုက်ဇာတိဖြစ်ပြီးတော့ကြီးတဲ့ဒီပါရတဲ့တော့ဟုတ်တယ်မဟုတ်လားအခုမိဖုရားကြီးအချိန်တန်တော့သူ့ရဲ့ပင်ကိုဇာတိမပြဘူးလားပြပါပါဘုရားတေနတ်ရတော့ခွေးစိတ်ပေါက်သွားတာအဲ့ဒါပင်ကိုစိတ်ကမပေါ်ဘူးလားပေါ်ပါပါခွေးစိတ်လည်းပေါက်ရင်လူသားဖြစ်နေပါလေနဲ့အဲ့ဒီဘဏ္ဍအောက်ကတေရည်ကြီးပြတ်နဲ့ကိုက်ဆွဲလို့စားလိုက်တာစားလို့လည်းပြီးရောခုနကတေဂျိုးတွေဘဏ္ဍခုံတွေကျန်တယ်မဟုတ်လားအရာတွေတော်တဲ့နေရာမှာဖွက်ထားလိုက်တာဖြောင်းထားလိုက်တာအဲအတာရပြန်တော့နန်းပေါ်တဲ့ဘယင်ကြီးဘိနာမှာအတာလေးဝင်ပြီးတော့အိတ်တာမနေ့လဲမိုးလိမ့်တော့ခုနကမောင်းမငယ်တွေကဖဏတ်ပြောက်လို့အုပ်အုပ်ကျွတ်ကျွတ်ဖြစ်ကုန်ပြီလေအငါဖဏတ်ပြောက်တယ်သူဖဏတ်ပြောက်တယ်ဆိုဖဏတ်နေရာနှစ်ယောက်ပြောက်နေတာဒီလိုနဲ့အဲ့ဒါပထမညပြီးသွားဒုတိယညကြတော့လည်းအဲ့လိုပဲအဲ့ဒါမိဖုရားကအဲ့ဒါထပြီးတော့လူချင်းတိတ်ချီမှထပြီးမှဖဏတ်ကိုနောက်ပိုင်းသူလူချင်းနဲ့ဖဏတ်နေယူပြီးတော့ဖဏတ်အောက်ကတည်ရင်ရားကြီးကိုပြက်တော့ဝါစားပလိုက်ဇာတိဘောတိဟုတ်တယ်မလားဇာတိကဘောတိလို့လို့မရဘူးဆိုတဲ့ဆရာတော်ကြီးရဲ့စကားမှန်တယ်နော်အဲ့ဒါဗီဇဖြောက်လို့ရတာမရဘူးအချိန်တိုင်းဗီဇမပြဘူးလားပြတယ်အဲ့ဒီတော့ဒါနဲ့ပတ်သက်လို့ခဏဖြတ်ပြောမယ်သတိရလို့ပြောစရာကြီးငါငါစက်တော်မှာပဲဖားရဲ့ကင်းကြီးကောက်ရံတနေချင်းမရောက်မိတ်ဆွေအပေါင်းနဲ့နေမို့လားမှန်ပါပါဗျာတနေ့ကျတော့လေစီမိုးကြီးကြလေစီမိုးကြီးကျတော့ချောင်းကြီးရံတလဟောရေစီးတန်အဲ့ဒါကိုတက်ပင်ပေါ်မှာနေတဲ့ကင်းကြီးကောက်ကမြင်တာဟာကြည်စမ်းချောင်းကြီးတက်လာပြီဒီတိုင်းဆိုတော့ငါတို့တွေတော့ရေထဲပါသွားမှဒုက္ခကင်းကြီးကောက်ကမြင်တာနော်တပင်ဘဝနဲ့ညင်နေတဲ့သူကအဲ့ဒါနဲ့တပင်အောက်မှာကျင်းနှမနေတဲ့သူ့ရဲ့မိတ်ဆွေဖားကိုပြောတာအစီဖားဒီကြီးမိုးကြီးကျတော့ခု6ရည်တော့ဒလဟောတက်လာပြီအဲ့ဒါတို့တွေဟိုဘက်ကောင်းကိုပြေးကြအောင်ကင်းကြီးတော့ကပြောတာအဲ့ဒီမှာဖားကလည်းဟုတ်ပါပြီတဲ့သွားကြတာပေါ့ဟိုဘက်ကောင်းကူးကြတာပေါ့ဒါပေမဲ့ကိုရာကအေးမကြီးဘူးတဲ့အစေဖာကျွန်ုပ်ကရေမကူးတတ်ဘူးတဲ့အဲ့ဒီတော့ကျွန်ုပ်ကအစေဖာရဲ့ကြောပေါ်မှာဖြင်းပြင်းလိုက်ပြရစေက
ကင်းမီကောကပြောတာမဟုတ်လားမှန်ပါဗျအဲ့ဒီအခါကျတော့မှခုနကဖားကအဆွေကင်းမီကောင်တဲ့အဆွေကိုခုတ်ပက်တန်းကိုခေါ်သွားတာမဆမ်းပါဘူးဒါပေမဲ့လို့အဆွေရဲ့ဒီကင်းမီကောအမိနဲ့အစိတ်နဲ့ထိုးမိမှာတော့ကျွန်တော်ကြောက်တယ်လို့ဖားကပြောရှာတာတော့အဲ့ဒီအခါကျတော့မှခုနကကင်းမီကောကအဆွေဖားစဉ်းစားပါကျွန်ုပ်ကအရှင်ဘောရဲ့ကြောပေါ်ကဖက်ပြီးလိုက်လို့အရှင်ဘောကိုအစိတ်နဲ့ထိုးလိုက်တယ်။အရှင်ဘောတည်ရင်ကျွန်ုပ်ကရည်နေပါလိမ့်တဲ့။အဲ့ဒီတော့ကျွန်ုပ်ကထိုးပါမလားလို့ပြောတာ။အဲ့ဒီကတော့မှခုနကဖားကယုံတော့ကောင်းပြီ။ကျွန်ုပ်ရဲ့ကြောပေါ်ကတဲဆိုပြီးမှအဲ့ကင်းမီကောက်ကိုကြောပေါ်တင်ပြီးတော့ဟိုဘက်ကောင်ကိုကူးတာ။ကူးတဲ့အခါကျတော့ခါတိုင်းကတော့ဒီလိုင်းကြီးလေးတွေကမရှိဘူး။ဒီနေ့ကျတော့ဒီမျိုးကြီးရဲ့ကျွန်တော်လမ်းမြေလေးနဲ့ပြီးတော့စာမိရင်ကိုရတာဆိုတော့ဖားခံတာအမှန်တန်ပင်မနေတာတော့ပြီးတော့ကင်းမီကောက်ကလည်းကြောပေါ်ကထန်းထားရတာဟုတ်လားအဲ့ဒီနေရောင်ဝကြီးနဲ့ကိုရတာဖြစ်တော့ဖားခံတာအမှန်တန်မောဟိုဘက်ရောက်ပါနေတောင်တော့ပဲလို့တော့တိတ်မလို့တော့ဖားအဲ့တော့ခြေကုန်းနဲ့ပန်းချမရဘူးသူမျက်စိကြီးနဲ့ပြားနေအားကုန်ရက်ကန်ရက်ကန်နဲ့ကိုရင်ကိုရင်နဲ့တော့ဆုံးချင်းလေးရမရတော့မရတော့ဖားကစဉ်းစားတယ်ဟင်းရောက်တော့ရောက်ပါလိမ့်မည်ငါမဖြစ်မနေလုပ်ရင်ဘုဘကရောက်ပြီဆိုတော့ဖားကအရာအားရှိတဲ့ပုံယုံတဲ့အခါကျတော့ရက်ကန်ရက်ကန်နဲ့ဆိုတော့လုံးနဲ့မနေဘူးလားနေပါဗျာနေတာပေါ့သူကခြေကုန်းနဲ့ပန်းကြတယ်အဲ့ဒီအခါကျတော့မှကြောပေါ်မှာနေတဲ့ကင်းကြီးတော့ပါအဲ့လိုလုံးရွရွမြင်လဲမြင်တော့သူကမနေမြန်လို့အမီးကိုအတကုံကော့လိုက်တာကင်းမီကောက်ကအမီးကိုလည်းအတကုံနဲ့ကော့လိုက်တော့ဖားရဲ့ခေါင်းကအစိမ့်နဲ့ထိုးမိသွားတာအဲ့မှာဟိုဘက်ကလည်းရောက်ရောဖားကအစိမ့်တက်ပြီအဲ့ဒီမှာဖားကလည်းပြောတယ်အစွေကင်းမီကောက်အစွေကကျွန်ုပ်ကိုဒီအစိမ့်ညာမထိုးပြောရင်အခုဘာလို့ထိုးရတာတော့မေးတာအဲ့ဒီကတည်းကခုနကကင်းမီတော့ဟုတ်ပါတယ်တဲ့ကျွန်တော်မထိုးချင်ပါဘူးဒါပေမဲ့လို့ကျွန်တော်ကင်းမီတော့လို့ဆိုတာလုံးရွရွမြင်မထိုးဘဲကိုမနေနိုင်တဲ့ပင်ကိုဇာတိစိတ်ရှိလို့ပါအဲ့ဒီကအဲ့ဒီတော့အချင်းတန်းရင်ပင်ကိုဇာတိဆိုတော့မပေါ်ဘူးလားပေါ်ပါတယ်ပေါ်တော့ပေါ်တယ်ဟုတ်ပါတော့လားလုံးရွရွမြင်ကင်းမီတော့ကမထိုးဘဲကိုမနေဘူးတဲ့နေနိုင်ဘူးတဲ့အစိတ်ဒီကဲမှာကင်းမီကောက်တော့ခံရတဲ့လူတွေရှိတာအဲလုံးနဲ့မြင်းမြင်းမထင်ရတဲ့လူကင်းမီကောက်တော့ခံရတယ်လားအဲအဲ့ဒီတော့ဟိုဖားကလည်းကင်းမီကောက်အစိတ်ကြီးလို့မသိဘူးလားဆိုလိုတာကတော့ပင်ကိုဇာတိပင်ကိုစိတ်ကြီးတာအချိန်တိုင်းဇာတိဆိုတာမပြဘူးလားပြတယ်အဲ့ဒါကိုသိစီချင်လို့ပြလေးကိုထည့်ပြောတော့တော့ကဲအဲ့ဒီတော့မိဖုရားကြီးပင်ကိုဇာတိပင်ကိုစိတ်ကြီးတာဇာတိပြတယ်ကိုယ်စိတ်ပေါ်ပြီးတော့ပြန်လာတည်ရာလို့ပြတ်နဲ့မဆောင်းလားဆောင်းပါပါဘုရားဆောင်းပါဒုတိယညောင်းဒီလိုနဲ့အာမနဲ့မောလဲမနဲ့လဲတော့လဲခုနကမောင်းမနေကြပြတ်ပြောက်တော့អော်ရဟာမနေညာကသူတို့ညောင်းပြောက်တယ်ဒီနေ့ညာငါတို့အလဲဆိုတော့ခဏပြောက်တော့អော်ရအဲ့ဒီခါကျတော့မှခုနကပညာရှင်းအမှတ်ကြီးငါးမိဖြတ်တော့ကြာမောင်းမနေပါကြတော့အိုးအိုးနဲ့မစူပါနဲ့အဲ့လိုစူပူညာညာလို့ဘယ်ရင်ကြီးကြားနေအောင်ပြတ်တာပြတ်တယ်အမတ်ကြီးကပြောတာအဲ့ဒီကတည်းကခုနကမောမောကအမတ်ကြီးတဲ့မနေ့ညကဖက်နေရံပြောက်တယ်ဒီနေ့ညလည်းအခုပြောက်ပြန်ပြီလို့ပြောတာဟာတုံနန်းတော်ထဲမှာဒီလိုအရင်တော့မရှိပါဘူးအခုဘယ်လိုဖြစ်တာလို့ပြီးတော့မတည်ဘူးတဲ့အခုကျမလက်တွေ့ပြောက်နေပြီဆိုတော့အဲ့ဒီမှာအမတ်ကြီးကပညာရှိဆိုတော့ကဲကောင်းပြီဒီရမ်းနေပေါ့မင်းဒီစကားဒီမှာပဲထားမပေါ့ကြားစီနဲ့ဆိုမှာလားအမကြီးရဲ့ညကြတော့သူ့ကိုယ်တိုင်ချောင်းသူ့ကိုယ်တိုင်လည်းချောင်းကြအဲ့ဒီညတစ်ကောင်းလောင်းလည်းရောက်ရောမိဖုရားကထုံးစံပေးအဲ့ဒါနာမဆောင်ကဆင်းလာပြီးတော့ဖနာကိုလာပြီးတော့ရှုတာအဲ့ဒါကိုအမကြီးရဲ့ညဟောမိဖုရားတော့အဲ့လိုမရလို့အညောင်းကြည့်နေပြီဆင်းလာမယ်ဒူပါလေဆိုတော့ကြည့်တာကြည့်နေတော့ရှိသေးတယ်မိဖုရားကအဲ့ဒီဖက်ကိုကောက်ပြီးတော့ယူပြီးတော့ခိုးတာ
ပြီးတော့အရာအထက်ကဘယ်ပြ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 တဲ့နဲ့တည်ရည်ရားကိုဝါစာအမတ်ကြီးကအအောင်လို့ဟောဟောပါဝေးတာကြီးတယ်တခိုးကမိဖုရားဖြစ်နေပြီခိုးရုံနဲ့ဘုရားအောက်ကတည်ရည်ရားကိုစားနေတာမိဖုရားရဲ့လူမဟုတ်ရလားအမတ်ကြီးအအောင်တယ်တော့စင်စားပြီလူစင်သက်ကဒီဘုရားအောက်တည်ပိုင်းစားပါလားစားပါဗျာမစားဘူးလေตัวคุยบ่ออกมาล่ะဖြစ်တော့အချိန်တန်တော့ဇာတိမပြောင်းဘူးလားပြောင်းပါဗျာဇာတိပြောင်းပါဇာတိပြောင်းဒီလိုနဲ့ကဲချုပ်လိုက်တော့မနေတဲ့တော့အမတ်ကြီးကဘယ်ရင်ကိုလျှောက်တာအရှင်မင်းကြီးတဲ့အရှင်မင်းကြီးယုံကြည်လဲယုံမယုံကြည်လဲကျွန်တော်ယုံရတော့တောင်းရရလျှောက်ရမှာပဲနန်းတော်တဲ့တော့ဒီလိုခိုးမှုကြီးဖြစ်နေပြီအဲ့ဒီတခုကအချားပူတော့ဟောဘူးအရှင်မင်းချက်လာပါလေဆိုတဲ့မိဖုရားကြီးလို့ပြောတာဘယ်ရမေရဘယ်လိုဆိုတာမိဖုရားဆိုတာဘယ်ရင်စီတယ်ကိုပိုင်ဘူးလားမှန်ပါပါဒီတော့ပြီးပြီဆိုတော့ထားတာတခုဖြစ်နေတာတော့အဲဆုံးလိုက်တော့ညကျတော့ဘယ်ရင်ရဲ့ဒီကိုယ်ဝန်ချောင်းမိဖုရားဘုရားကိုတော့တိတ်သွားအရာမရဲ့ဘုရားမနေတော့အင်းငါမိဖုရားတော့တခုတခြားတိုင်းဘာသာကြားနေမှာငါတို့တော့အရှိရစေဆိုတာမင်းထုတ်လိုက်တာမြင့်မြတ်တဲ့နေရာရောက်ပြီးမြင့်မြတ်တဲ့စိတ်မထားလို့နေထုတ်ခံရတာဟုတ်ပါဘူးဗျာအဲ့ဒီတော့နေနဲ့ထုတ်ရင်မိဖုရားမိုးယိုပြီးတော့တော်လိုက်ပြီးတာသူရဲ့ဘာရည်တွေရှိတယ်တော့ဟာဘာရည်တွေကောင်ပြီးတော့ရသေးတာကြည့်ဒီကြောင်းနေတာပါအင်းပြန်တော့ပြန်လာပြီဘယ်လိုအနေနဲ့ပြန်လာလဲတော့မသိခဲ့တာအဲ့ဒီမှာအနာမေရောငိုယုံကြီးပြန်လာတာလည်းမြင်ရောရသေးတာရိပ်နေတယ်ဒါဘယ်ကသူ့ကိုအပြည့်ရှိတော့နေထုတ်တဲ့ပြည်နဲ့တူတယ်တွေ့ပြီဟုတ်တော့ပါအဲ့ဒီမှာအနာရောတတိဘာဖြစ်လာတာလို့ဘယ်ရင်ကတူကိုတော်ရဲ့ကိုနှင်းထုတ်လိုက်တာလို့ပြောတော့အဲ့ဘာရည်ကတတိရဲ့ဘာရည်ဩဝါဒပြည့်တယ်လေမြင့်မြတ်တဲ့နေရာရောက်ပြီမြင့်မြတ်တဲ့စိတ်ထားပါလို့ပြောဘူးလားလို့ပြီးတာအဲ့မှာတို့ပြန်လာပြည့်တော့ပြီးစဉ်းစားမြင့်မြတ်တဲ့နေရာရောက်ပြီမြင့်မြတ်တဲ့စိတ်ထားတော့ခုမိဖုရားနှင်းထုတ်ထားတာဟုတ်လားအဲ့ဒါကြတဲ့ကလေးပြီးတော့ကဲတဲ့တတိစိတ်ရဲ့တန်တဲ့နေရာသွားတော့ဆီမှာတဘိုးကိုညှို့လိုက်တော့ဗာလေးပြန်ပြန်သွားတော့ခွေးမလေးပြန်ပြန်သွားတော့ဟုတ်တယ်ဗျာဒါကြောင့်မို့မြင်းမြတ်တဲ့နေရာရောက်ပြီးမြင်းမြတ်တဲ့စိတ်ထားပါဟုတ်တယ်ဗျာအဲ့ဒီစိတ်ကြီးနဲ့ပဲနိဗ္ဗာန်ကြီးမရောက်ရအောင်လားရောက်ပါဘူးရောက်ရပါတယ်စိတ်နဲ့ပဲဓမ္မလေးပြုတည်လာရဲ့အင်းဘာသာရေးပေါ်အဲ့ဒီမြင့်မြတ်တဲ့စိတ်တွေနဲ့ပဲမြတ်ရားဖို့တရားဉာဏ်ကြီးနေတာမရဘူးလားမှန်ပါရဲ့ရောက်တယ်အဲ့လိုမျိုးပဲမြင့်မြတ်တဲ့စိတ်တွေမထားမဲ့ကိလေသာစိတ်တွေဒေါသစိတ်တွေတဏှာစိတ်တွေဒေါသစိတ်တွေမောဟစိတ်တွေနဲ့နေမဲ့ဆိုတော့ငရဲရောက်ပါတော့မှန်ပါရဲ့အဲ့ဒီစိတ်နဲ့တန်နဲ့အောဝိသိမရဘူးလားရောက်တယ်ဒါကြောင့်လောကမှာဘုရားရှင်ဘုရောရကြီးကမနောပုပ္ပိကမှာဓမ္မလို့ဟောတာရှိတယ်နော်စိတ်ကံရင်ရှိတော်ကောင်းဆောင်လို့ဟောခဲ့ပါလားစိတ်ကကောင်းဆောင်နော်ဟုတ်တယ်လားအဲ့ဒီစိတ်ရဲ့ကဘာဘောရင်းတော်ရင်အဲ့ဒီစိတ်ရဲ့ဘုရားရှင်ရဲ့မရောက်ဘူးလားရောက်ပါတယ်ရောက်တယ်ဒါကြောင့်လောကမှာနိမိတ်ရဲ့စိတ်လေးကိုတနည်းတနည်းအရလဲလာမိုးလင်းကမြေမိုးချုပ်ကုသိုလ်စိတ်နဲ့လင်းကုသိုလ်ရှင်နဲ့အိတ်ချုပ်ဟုတ်တော့မှာအဲ့ဒီကုသိုလ်စိတ်ကလည်းမြင်းမြတ်တဲ့စိတ်ဟုတ်တော့မှာဒါကဆိုတာလည်းဖြစ်နေပြူရပါမယ်တိရဆိုတာလည်းဖြစ်နေတင်ရပါမယ်ဘာကြောင့်လဲနိဗ္ဗာန်လိုချင်တယ်ဟုတ်တော့လားနိဗ္ဗာန်လိုချင်ရင်တော့ဓမ္မတွေတိရတွေဝိပဿနာတွေလုပ်ရပါမယ်ဟုတ်တော့မှာဘုရားနာမတော်ချာစိတ်ရလို့ပါစိတ်ရပါပါဘုရားစိတ်ရလို့စိတ်ရလို့တရားရှိတယ်တရားမှတ်တယ်တရားပွားတယ်ဆိုစိတ်နဲ့ပဲရှုမှတ်ပွားများတာမဟုတ်လားအဲ့ဒီစိတ်ရဲ့အနောက်မှာတမာပြင်းနဲ့ဉာဏ်လေးနဲ့ပွင့်လိုက်တော့
နဲ့ဘုရားဖို့ဘုရားဆိုတာမရဘူးလားရပါတယ်ဗျာရတယ်ဒါကြောင့်ချုံနိုင်ရင်တော့ချုံပြောရင်တော့ဥပဒနာလို့ပြောတာဉာဏ်လို့ပြောတာဉာဏ်ဆိုတာတခြားပါလားစိတ်ပါလားစိတ်ပါပါဘုရားစိတ်ပါအဲ့ဒါကြောင့်စိတ်နဲ့ကလည်းနိဗ္ဗာန်ကိုဝင်ရတာဖြစ်တယ်ဟုတ်ပါပါဟုတ်ကဲ့ပါအဲ့ဒီနိဗ္ဗာန်ကိုလိုချင်တယ်နိဗ္ဗာန်မှာရောက်ချင်ပါလေဆိုရင်တော့ပထမမိမိရဲ့စိတ်လေးကိုအရင်ပြင်ရပါမယ်ဟုတ်တော့မလားစိတ်ကိုပြင်ပြီးတော့ကာမစိတ်ကြီးဒီလားစိတ်ကြီးဥပါဒနာစိတ်ကြီးတစ်စိတ်တစ်စိတ်တစ်စိတ်နဲ့မပြည့်အောင်ပြည့်အောင်အဲ့လိုတက်လို့ရှိနေတာမြတ်တရားဘုရားကြီးရတယ်တရားနာပိဋကဘောင်းတော်ဘောင်းကိုလိုချင်တဲ့နိဗ္ဗာန်ဆိုတော့စတောင်းနေစရာလိုသေးလားမလိုပါဘူးဗျာမလိုအော်ဟုတ်ကဲ့ပါအဲ့ဒီတော့စိတ်တာရှင်စောဘုရားဟောဟုတ်ကဲ့ပါလားကဲပြောစမ်းပါကျေကျေလေးစိတ်တာရှင်စောဘုရားဟောဟုတ်ကဲ့ပါလားကဲအဲ့ဒီတော့ဒီနေ့ဟောတာကြီးမျိုးလေဘုရားတော်ရဲ့နာမည်ကဘာလဲလဲနေရာနဲ့စိတ်တာအခုဒီမျိုးရောက်နေတဲ့နေရာကြီးဟုတ်လားဒီမှာနေရာမှာပြီးတော့ဘုရားဘာလားဒီကမိမိကိုယ်တိုင်အားလည်းဘုရားဘာသာဝင်ဖြစ်နေ။မြေအောင်ကြီးမြတ်ပါဘူးလား။မှန်ပါပါဗျာ။မြေအောင်ကြီးရတဲ့နေရာမှာရှိရဆရာတော်ကြီး၊တရားတော်ကြီးဟောတော်လား။မသာကြီးဟောဆောင်နေတဲ့ဟောပြောပြတာကိုယ်တိုင်ဆုံးမနေတဲ့တွေ့ရအောင်လား။မှန်ပါပါဗျာ။အဲ့တော့မြေအောင်ကြီးရောက်ပြီးတော့စိတ်ကောင်းလေးနဲ့ထားလိုက်မယ်ဆိုရင်အင်းပဒံမြင့်တဲ့နိဗ္ဗာန်ဆိုတာလက်တရားမှာရှိတယ်နော်။မှန်ပါပါ။ဟုတ်တော့ပါလား။နိဗ္ဗာန်ဆိုတာဝိဝိမှာရှာစရာလိုသေးလားမလိုပါဘူးခင်ဗျာမလိုဘူးဒါကတော့တရားရှာကိုမှာတွေ့မိမိကိုမိမိခံတာဟောဒီရုပ်တရားနာမ်တရားတော့မှာပဲတရားရှိတယ်ဘုရားရှိတယ်ဒီလိုလေဉာဏ်တရားဆိုတဲ့စိတ်စိတ်ဆိုတဲ့ဉာဏ်အဲ့ဒီနာမ်တရားနဲ့ကမိမိရုပ်တရားရဲ့အဖြစ်အပျက်နာမ်တရားရဲ့အဖြစ်အပျက်တွေမြင်နေဆိုရင်တခြားကဝိပဿနာဉာဏ်လားဘုရားသာဉာဏ်လေးကကျိုးစားလိုက်လို့ဖြစ်ဖြစ်နေမြင်ဖြစ်ဖြစ်ဒီမောဖြစ်ဖြစ်ဒီဆိုတော့တရားရောက်ပါလားနိဗ္ဗာန်ရောက်ပါလားနိဗ္ဗာန်ရောက်ပါဘူးဗျာဘုရားနာမည်တဲ့ဘောတော်ကောင်းတို့ဘုရားဘာသာမြေပန်းနေတရားနိဗ္ဗာန်လားနိဗ္ဗာန်ပါဗျာဒါဆိုရင်ချုံးရင်နိဗ္ဗာန်ကိုလိုချင်ရင်စိတ်ကောင်းထားပါလေနိဗ္ဗာန်ကိုချင်စိတ်ကောင်းပါလားစိတ်ကောင်းတာမြင်ရတဲ့စိတ်ကိုထားဟုတ်ကဲ့ပါလားမြင်ရတဲ့ကုသိုလ်ကိုလုပ်မြင်ရတဲ့ကာလလေးသီလလေးဘောရလေးအဲ့ဒီလုပ်ပြီးလုပ်တော့မြင်ရတဲ့စိတ်ထားရင်တော့မြင်ရတဲ့နေရာရောက်မှာတော့မှန်ပါပါဟုတ်ပါတော့မှန်ပါပါဒါကြောင့်မြင်ရတဲ့နေရာရောက်ရင်မြင်ရတဲ့စိတ်ထားပါလို့တက်တော်ရင်းနဲ့အပမဒိနာမမိမလည်းရောမတော်မဆန်းမြဲ့မြံတဲ့ဒီတရားဝိနည်းသမ္မာတိသတိလသမာတိပညာတေကာသုံးရဲ့ခြင်းရဲ့ဒီဟုမကျိုးမပေါင်းမပြောင်းမကြရအောင်လုံလုံသာဆောင်ဖြင့်နိုင်ကြပါစေဟုတတိသောတာပန်ဘုရား
Yeah.
ပညာရှိသူတော်ပုဂ္ဂိုလ်များဖြစ်ကြစေ။